မင်္ဂလာပါခင်ဗျာရန်ကုန်ခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်စစ်ကောင်စီလက်ပါစီလက်နက်ပွဲစားထုတ်မလက်ဟာဝေရစေဝါမှုဝေကျေးခဝါချမှုတွေနဲ့ထိုင်းနိုင်ငံမှာအဖမ်းခံလိုက်ရပါတယ်ကြောင်ကမြို့ပေါ်မှာဘုံပေါက်ကွဲပြီးပြစ်ခတ်မှုဖြစ်ပွားရာကနေသူစောထီး2ဦးနဲ့စစ်ကောင်စီတပ်သား2ဦးသေဆုံးခဲ့တဲ့အပြင်လက်နက်4လက်ပါပတ်သွားတယ်ဆိုပါတယ်ပါကစ္စတန်မြို့နယ်မှာစစ်တပ်တင်းပေးဒလန်မဘာသာအမဂန်တို့ဖြစ်တဲ့ရက်ကွက်အုပ်ချုပ်ရင်းမှုဝင်းဘိုဆိုသူပြစ်ခတ်ရှင်းလင်းခံရပြီးသေသွားတဲ့တဲ့ရင်ပါဝင်နောက်ဆုံးရရှိထားတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးချင်တဲ့တဲ့ရင်ကတော့ရန်ကုန်တက္ကသိုလ်မြို့နယ်မှာစက်တင်ဘာလ20ရက်နေ့ည9နာရီကျော်လောက်ကစစ်တပ်တရင်ပေး၄မြောက်ရက်ကွက်အုပ်ချုပ်ရေးမှုဝင်းဘိုဆိုသူပြစ်ခတ်ရှင်းလင်းခံရပြီးသေဆုံးသွားတယ်လို့သိရပါတယ်။အုပ်ချုပ်ရေးမှုဝင်းဘိုဆိုသူဟာစစ်တပ်တရင်ပေးဖြစ်ရုံမကမဘာသားနဲ့အမျိုးသားရေးအမာခံတဦးဖြစ်တယ်လို့လဲဒေသခံတွေကပြောပါတယ်။ဝင်းဘိုဟာ၄မြောက်အောင်စရာလမ်းဆောင်ကရိုးရိုးလေးတစ်ဖက်ဆိုင်မှာပြစ်ခတ်ရှင်းလင်းခံရပြီးသေဆုံးသွားတာဖြစ်တယ်လို့ဒေသခံတွေစီကနေသိရပါတယ်။သူဟာမိသက်ဘိုးကနေရက်ကွက်ဥက္ကဋ္ဌဖြစ်လာသလိုဒေါ်လန်ရဲ့အင်အားစုတွေနဲ့အနီးပတ်ဝန်းကျင်က UG အဖွဲ့တွေကိုစုံစမ်းပြီးတော့စစ်တပ်ကိုတရင်ပေးတာကိုတိုင်လိုက်လံညွန်ပြဖမ်းဆီးခိုင်းတာအပြင်ဝင်းရောက်စီးနင်းမှုတွေကိုလည်းကူညီပေးတာတွေကိုအင်တိုက်အားတိုက်လောက်ကင်နေသူဖြစ်တယ်လို့ Soul Takers အဖွဲ့ကပြောပါတယ်ပြစ်ခတ်ရှင်းလင်းပြီးတဲ့နောက်ဝင်းမိုရဲ့အိတ်တွေကနေနံပါတ်တုတ်တွေစာရွက်စာတမ်းတွေအပြင်စကားပြောစက်နဲ့စစ်တပ်သုံးဖုန်းတစ်လုံးကိုပါတင်စီရမိခဲ့တယ်လို့So Takers အဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာအခုတစ်ခါမှလည်းကလေးဘီလင်းနဲ့စစ်ကံတို့မှာအုတ်ချုပ်ရေးမှုပြူစောထီးနဲ့စစ်တပ်တရင်ပေးဒလန်တွေပြစ်ခတ်ရှင်းလင်းခံရပြီးအသီးသီးသေဆုံးသွားကြပါတယ်ကလေးမျိုးအောင်မင်္ဂလာနယ်မြေ1အိမ်မက်62မှာစစ်တပ်တရင်ပေးဒလန်တို့တတ်မှတ်ခံထားရတဲ့သူဝင်းမောင်ကို Phoenix မြို့ပြပျောက်ကြားအဖွဲ့ကနေပြစ်ခတ်ရှင်းလင်းရမှာပွဲချင်းပြီးသေဆုံးခဲ့တယ်လို့သိရပါတယ်ဝင်းမောင်ဟာဇူလိုင်လ17ရက်နေ့ကရှင်းလင်းခံလိုက်ရတဲ့အကြီးစားသတင်းပေးဒလန်စိန်လင်းရဲ့တပည့်အရင်ဖြစ်တယ်လို့သူ့ရဲ့သားဖြစ်တဲ့သူဟာလဲသူစောထီးအကြီးစားဖြစ်တယ်လို့လဲဆိုရတယ်။အလားတူမွန်ပြည်နယ်ဘီလင်းမြို့အလူကျေးရွာကစစ်ကောင်စီသတင်းပေးဒလန်အုပ်ချုပ်ရေးမှူးလာမင်းဆိုသူကိုစတေမာလ18ရက်နေ့မနက်9နာရီလောက်ကအလူအနောက်ရွာကြီးလမ်းမှာအမည်မသိအဖွဲ့ကနေတနတ်နဲ့ပြစ်ခတ်ရှင်းလင်းခဲ့ရမှာတေဆုံသွားတယ်လို့ဒေသခံတွေစီကနေသိရပါတယ်။ဒါအပြင်မန္တလေးတိုင်းစင်ကိုင်းမြို့နယ်မိုးကောင်းကျေးရွာအုပ်စုမိုးကောင်းရွာကစစ်တပ်သတင်းပေးလို့တတ်မှတ်ခံရတဲ့သူပြူစောထီးခေါင်းဆောင်မောင်ချိုကိုစနေမာလ20ရက်နေ့မနက်ပိုင်းကပြစ်ခတ်ရှင်းလင်းရာမှာလဲသေဆုံးသွားတယ်လို့သိရပါတယ်။အလားတူစနေမာလ18ရက်နေ့ညနေပိုင်းကမန္တလေးတိုင်းတောင်သာမြို့နယ်ချုံကြီးအနောက်ရွာကစစ်တပ်သတင်းပေးဒလန်လုပ်နေတဲ့ကိုထေးလိုင်ဆိုသူကို The Value of Yemen တောင်သာနဲ့အတူ MGN 35မဟာမိတ်တို့ကနေအရေးယူပြစ်ခတ်ရှင်းလင်းခဲ့တယ်လို့လည်းသိရပါတယ်ခင်ဗျာဒီတစ်ခါဗဟိုတိုင်းကသတင်းကိုဆက်ချင်ပါတယ်ဗဟိုတိုင်းကြောက်တကားမြို့ပေါ်မှာစက်တင်ဘာလ20ရက်နေ့ညပိုင်းကဘုံပေါက်ကွဲပြီးပြစ်ခတ်မှုဖြစ်ပွားရမှာပြူစောတီး2ဦးနဲ့စစ်ကောင်စီတပ်သား2ဦးတေဆုံးခဲ့တဲ့အပြင်လက်နက်4လက်ပါပါသွားတယ်လို့ရန်ကုန်ခေတ်သရဲ့သတင်းရင်းမြစ်ကပြောပါတယ်ကြောက်တကားမြို့ပေါ်မှာစက်တင်ဘာလ20ရက်နေ့ညပိုင်းကဘုံနှလုံးစတင်ပေါက်ကွဲခဲ့ပြီးတဲ့နောက်ပြူစောတီးနှစ်ဦးနဲ့စစ်ကောင်စီတပ်သား2ဦးလိုက်ပါစီနင်းပြီးကင်းလှည့်နေတဲ့ Probox အဖြူရောင်ကားပြစ်ခတ်တိုက်ခိုက်ခံရတဲ့အပြင်ကားပေါ်မှာပါတဲ့3ဦးစလုံးဦးခေါင်းကိုချိန်ပြီးတော့ကိုတေချာပြစ်ခတ်သွားတဲ့အတွက်3ဦးစလုံးတေဆုံးသွားသလိုသူတို့စီကလက်နက်4လက်ပါပါသွားတယ်လို့ခိုင်မာတဲ့သတင်းအရင်းမြစ်ဒေသခံတို့ကပြောပါတယ်ဘကိုးတိုင်းရဲတပ်ဖွဲ့ကတော့ကျောက်တကားမြို့နယ်ပိန်ရကုံတပ်မဏိရက်ကွက်အုပ်ချုပ်ရေးမှူးရုံးရှိမှဘုံပေါက်ကွဲမှုဖြစ်ပွားခဲ့တဲ့အကြောင်းကိုသာပြောဆိုပြီးတော့ကြောက်ကားမျိုးပေါ်မှာဖြစ်ပွားတဲ့ဘုံပေါက်ကွဲမှုနဲ့ပြစ်ခတ်မှုတွေကိုတစုံတရာထုတ်ဖော်ပြောဆိုခြင်းမရှိခဲ့ပါဘူးခင်ဗျအခုတစ်ခါအကြမ်းဖက်စစ်ကောင်စီတက်တဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA ဂျာစစ်ရေးတင်းမာပြီးတော့စက်တင်ဘာလ21ရက်နေ့မနက်ပိုင်းကတိုက်ပွဲတွေဖြစ်ပွားနေပါတယ်အဲ့ဒီလိုစစ်ကောင်စီတက်တဲ့တိုက်ပွဲဖြစ်နေတာကို RCSS ကဂျာကနေ SSPP အဖွဲ့ကိုလာရောက်တိုက်ခိုက်ခဲ့တယ်လို့ SSPP အဖွဲ့ကထုတ်ပြန်ထားပါတယ်တိုက်ပွဲဟာမိနစ်20လောက်ဖြစ်ပွားခဲ့ပြီးတော့နှစ်ဖက်ထိခိုက်မှုမရှိခဲ့ဘူးလို့လည်းသိရပါတယ်။အဲဒီနောက်တိုက်ပွဲဖြစ်ပွားတဲ့နေရာကနေ RCSS အဖွဲ့ဘက်ကမိုင်းတောင်လဲချာကားလမ်းရဲ့အရှိတ်ဘက်ထဲကိုပြန်ဆုတ်သွားတဲ့အတွက်တိုက်ပွဲပြန်ငြိမ်သွားတယ်လို့ SSPP Info ကသတင်းထုတ်ပြန်ထားပါတယ်။
လက်ရှိမှာ SSPB လှုပ်ရှားနေတဲ့နေရာတွေမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့စစ်ရေးတင်းမာနေပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းမုံမိတ်မြို့နယ်အတွင်းမှာဆိုရင်စက်တင်ဘာလ18ရက်နေ့နဲ့20ရက်နေ့တွေမှာထိတွေ့တိုက်ပွဲတွေဖြစ်ပွားထားတယ်လို့လည်းသိရပါတယ်ခင်ဗျ။ဒီတစ်ခါအကြမ်းဖက်စစ်ကောင်စီတက်နဲ့ထဲထဲဝင်ဝင်ပတ်သက်နေတဲ့ခရိုနီစီးပွားရေးလုပ်ငန်းရှင်ဒေါက်တာထွန်းမြတ်လက်ကိုမွေးစေဝါအမှုငွေကြေးခွာချမှုဆွဲချက်တွေနဲ့အတူထိုင်းဆိုရနဲ့အမေရိကန်မွေးစေဝါတိုက်ဖြတ်ရေးအေဂျင်စီ DEA တို့ပူးပေါင်းပြီးတော့စက်တင်ဘာလ18ရက်နေ့ကဖမ်းဆီးလိုက်ပါတယ်မြန်မာခရိုနီလက်နက်ဖွဲ့စားဒေါက်တာထွန်းမြတ်လက်ဟာထိုင်းနိုင်ငံကသူ့ရဲ့လုပ်ဖော်ကင်ဘတ်တွေနဲ့အတူမွေးစေဝါအပါအဝင်ငွေကြေးခွာချမှုဆွဲချက်တွေနဲ့ထိုင်းနိုင်ငံမှာဖမ်းဆီးခံခဲ့ရတာပါထွန်းမြတ်လက်ဟာလက်ရှိထိုင်းနိုင်ငံအထက်လွှတ်တော်အမတ်အပါဝင်ထိုင်းကလုပ်ဖို့ကင်ဘတ်တွေနဲ့အတူထိုင်းနဲ့မြန်မာမှာတည်ထောင်ထားတဲ့စီးပွားရေးကွန်ရက် Online Group ကနေတဆင့်ငွေကြေးခွာချမှုကျူးလွန်တယ်လို့သတ်မှတ်ခံထားရပါတယ်။ Online Company ဟာထိုင်းနိုင်ငံကနေတာချီလိတ်ကိုလျှက်စစ်တအရောင်းချပေးနေပြီးဒါချီလိတ်မြို့နယ်မှာရှိတဲ့မြန်မာစစ်ကောင်စီရဲ့စစ်ထောက်ချုပ်ရုံးပိုင်မြေပေါ်မှာကာစီနိုလောင်းကစားရုံတစ်ခုကိုလည်းဖွင့်လှစ်ထားပါသေးတယ်။ထွန်းမြတ်လက်ကအကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့တမီးခင်သီရိတပ်မတော်နယ်လုတ်ဖော်ကင်ဘတ်ဖြစ်တဲ့အပြင်မောင်းသူမဲ့လေရင် UAV အပါအဝင်အစ္စရေးနဲ့တရုတ်နိုင်ငံထုတ်လက်နက်တွေဝယ်ယူပေးနေတဲ့မြန်မာစစ်တပ်ရဲ့လက်နက်ပွဲစားတအုပ်လေးဖြစ်ပါတယ်စစ်လက်နက်ပွဲစားထုတ်မြင့်လက်ရဲ့ Star Sapphire Company လုပ်ငန်းစုနဲ့ Olay Company ဟာခီးသွွားလုပ်ငန်းအပြင်ရှမ်းပြည်နယ်နဲ့ဒင်းသာရီတိုင်းတို့မှာတထုတူဘော်ရင်းနဲ့လျှက်စစ်စွမ်းအင်လုပ်ငန်းတွေကိုစစ်ကောင်စီတပ်နဲ့နက်နက်ရှိုင်းရှိုင်းချိတ်ဆက်ပြီးလုတ်ကင်နေတာပါမြန်မာ Business Consultant Group Limited မှာထွန်းမြတ်လက်ဟာ Writer Share ရှင်တဦးအနေနဲ့တရားဝင်ပါဝင်ခြင်းမရှိတော့ပေမဲ့သူ့ရဲ့ company ဟာ Hong Kong Stock Exchange စာရင်းဝင် company V Power Group နဲ့ပူးပေါင်းပြီးတော့ရန်ကုန်တိုင်းဒေသကြီးက LNG စီမံကိန်းတစ်ခုမှာပြည်တွင်းလုပ်ဖော်ကင်ဘတ်အဖြစ်ရှိနေစေပဲဖြစ်ပါတယ်။အဲ့ဒီစီမံကိန်းရဲ့စက်ရုံညနေရကိုစစ်တပ်ရဲ့စီးပွားရေးလုပ်ငန်းစုကြီးဖြစ်တဲ့မြန်မာစီးပွားရေးဥပိုင် Limited MEHLC ကငှားရမ်းပြီးတော့လုတ်ကင်နေတာလည်းဖြစ်ပါတယ်။ဒါပြင်ထွန်းမြတ်လက်ရဲ့ Star Sapphire Group ကိုမြန်မာစစ်တပ်အတွက်လက်နက်ရောင်းဝယ်ရေးတွေမှာဂျာကန်ပွဲစားဖြစ်လှုပ်ဆောင်ပေးမှုအပါအဝင်ရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုမှာစစ်တပ်ကိုငွေကြေးပံ့ပိုးမှုတွေကြောင့် UK နိုင်ငံကဩဂုတ်လ24ရက်နေ့မှာဒဏ်ခတ်ပိတ်ဆို့အရေးယူထားပါတယ်။အခုတော့စစ်ကောင်စီတပ်ရဲ့လက်နက်ပွဲစားထွန်းမြတ်လက်ဟာထိုင်းနိုင်ငံမှာဖမ်းဆီးခံလိုက်ရပြီဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်နားငယ်ပါ